ဝါဆိုလာတိကျော်ရှေ့ရခရဏေနတောင်သုံးခုလန္လနစက်တရက်ခနင်းလာနေညနေကြအချိန်ကလေးမျိုးတောင်ပြီလာတော့ရအကြောင်းတိုက်အတွင်း၌ဥပုဒ္ဒေဖြစ်ကြတဲ့ကျောင်းတော်အကြောင်းအမဆောင်းတော်အမဒီစီလေးပါတော်တော်မှာဝေယဝိဇာတော်တော်မှာသာသနာပြုတော်တော်မှာအပေါင်းသူတော်ကောင်းတို့အတွက်ဓမ္မဒါနဓမ္မလက်ဆောင်အဖြစ်ဖြင့် အမရပွဲအဖြစ်ဖြင့်ဟောကြားအပ်သောကိုအားကိုကိုလူတခုတရားပေါ့ကိုအားကိုကိုဓမ္မလူတခုဆိုတဲ့တရားဆောင်အားတွေရရှိမယ်ဒါကြောင့်ကိုအားကိုကိုလူတခုဆရာပြောဟောတဲ့တရားဒေသနာလေးက အတ္တဟိအတ္တနောနာတောကိုဟိနာတောပရောတိယအတ္တဟိတိတာလင်အတ္တဟိစိတ္တကြံခံကိုကိုနိုင်ရေကိုယ်တိုင်ပြုလို့အားထုတ်ကြိုးပမ်းကောင်းမှုစွမ်းတိတာလင်အတ္တနောမိမိဤနာသောအယိကြောင့်ကမုတ်ချမှန်စွာအာကိုရာအစ်ပါသည်တိ ပရောမိမိမှတပါတော်ကောအဘယ်မီတော်ပုဂ္ဂိုလ်သည်နာတော်အယိကြောင့်လာအာကိုစရာသည်တိရာဖြစ်နိုင်ရာအနည်းဤတိအေတော့သဘောတရားဆောင်အမြတ်တရားကိုပွားများခြင်းတင်တရားရှင်ကိုယ်တော်မြတ်ကြီးသည်ဟောဇာကရုဏာတရားမေတ္တာတရားဟောကြားတော်မူခဲ့ပါသည်တည်း မိမိတိတာမိမိရဲ့အကိုရာတကယ်အရေးကြုံလာရင်မိမိတိတာမိမိရဲ့အကိုရာသူများဟာတကယ်အရေးကြုံလာရင်ကိုအကိုရာဖြစ်မှာမဟုတ်ဘူးတကယ်အရေးကြုံလာရင်ကိုနာသူများကလည်းရှိခြင်းမှာရှိမှာတကယ်တော့ကိုအကိုကိုရာမှာမိမိတိတာမိမိရဲ့အကိုရာရှိ ဘုရားတိဟတ္တမှာရလာသုံးပါးသာအာကိုရာအစေမဟုတ်ဘူးလားဟုတ်တယ်အဲ့ဒါကမိကိုရာအနေနဲ့ပြောတာမိမိတိတာမိမိရဲ့အာကိုရာဆိုတာကဒီခန္ဓာကိုယ်ကြီးပြောတာမဟုတ်ဘူးမိမိကိုယ်တိုင်စိတ်တိုင်ကိုယ်တိုင်ပြုလို့အာထုတ်ချိုးပန်းကောင်းမှုစွမ်းတည်တာလေကိုလုပ်တဲ့ကောင်းမှုသာကိုယ့်ရဲ့အာကိုရာအစေလို့ပြောတာ အဲ့လိုဆိုမိခိုရာအာကိုဇရာယရနာသုံးပါးတိမိခိုရာအာကိုဇရာကိုလုံးလို့ရလာတဲ့ကောင်းမှုတရားကမိခိုလိုက်လို့ရလာတော့အာကိုဇရာတဲ့အာကိုဇရာကကြောင်းကျိုးဆက်သွယ်နေဖြင့်၃နည်းရှိတယ်ဒီကမိခိုရာအာကိုဇရာယရနာသုံးပါးနဲ့ ယရနာသုံးပါးကြောင့်အရေးတွေတောက်ပြောင်းနေကြသောမိဘဆရာသမားစသောပုဂ္ဂိုလ်များကမိခိုရာအာကိုဇရာနေကမိခိုတတ်မိခိုနိုင်သောအာကိုဇရာဖြစ်သာတရားရှိရမယ်ယရနာသုံးတာကံကံရဲ့အကျိုးကိုယုံကြည်ရမယ်ကိုယ်အစွမ်းကိုယုံကြည်ရမယ် နဲ့ကျမကြီးကောင်းရမယ်သုံးစိတ်ဓာတ်ရိုးသားဖြောင့်မတ်ဖြူစင်ရမယ်လေးကိုယ့်ရဲ့လုံလဝရိယကိုစံအပေါ်အောင်လမ်းမအတိုင်းအထောက်နိုင်ရမယ်ကြိုးစားနိုင်ရမယ်ဟာမံကန်သောအသိဉာဏ်ရှိရမယ်ပေါ်ထုတ်လိုက်ရင်ပေါ်လာရမယ် မံကန်သောအသိဉာဏ်ရှိရမယ်အဲ့ဒါမိခိုတတ်မိခိုနိုင်သောအာကိုဇရာတနည်းအားဖြင့်ကိုယ့်ကိုယ်ကိုအာကိုချင်တဲ့ပုဂ္ဂိုလ်များရဲ့အရေးချင်း၅ခုလို့ခေါ်တယ်။သုံးမိခိုလိုက်လို့ရလာသောအာကိုဇရာ
ယခုလိုပြုလုပ်လို့ရလာတဲ့ဒါနတို့သီလတို့သမာဓိတို့ဝိပဿနာပညာတို့အဲ့ဒီပြုလုပ်လိုက်အားထုတ်လိုက်လို့ရလာတော့ကောင်းမှုတွေကဒီကိုလိုက်လို့ရလာတော့အာကိုးစရာတကယ်အာကိုးရမှာကအဲ့ဒီနောက်ဆုံးဟာမှာအာကိုးရမှာတော်တော်ပုထုရှင်ကကိုယ့်ကိုယ်ကိုအရှိတန်းတော့အာကိုးလို့မရဘူးဘုဒ္ဓရှင်မှာပင်ကိုအပြင်ပါရှိတော်လောဘရှိတဲ့ဒေါသရှိတဲ့မောဟရှိတဲ့ဒီလောဘဒေါသမောဟတွေနဲ့ကိုယ့်ဟာကိုယ်အကုလို့ရတာမဟုတ်ဘူးဘုဒ္ဓရှင်အပေါ်မှာဩဇာညောင်းနေတာကလောဘဒေါသမောဟဩဇာညောင်းနေတယ်သူတို့ရှိနေရင်ကိုယ့်ဟာကိုယ်အကုလို့မရပါဘူးဒီခေါ်ရာရှိမှာအကုရမှာပါနိစ္စနဲ့လောဘသေးတယ်လိုက်ညောလောဘသေးတယ်ဟုတ်ကကြည့်ပါလေသားလေးတွေလမီးလေးတွေမိချူတန့်ချင်းဖွားမြင်လာတဲ့အချိန်မွေးဖွားမြင်ဖွားမြင်ပါကြအချိန်လေးမှာကြည်စမ်းပါသူတို့မှာချစ်တောက်ကလေးတွေပါတာပဲအလက်ကလေးတွေလည်းပါတာပဲမျက်လုံးလေးတွေလည်းပါတာပဲနားလေးတွေပါတာပဲပါးစပ်ပေါက်ကလေးလည်းပါတာပဲဟဲ့သားလေးသမီးလေးမိမချစ်တောက်ပါတယ်ကိုချစ်တော်နေကိုသွားဘာတတ်နေအောင်မှလဲဒီအချိန်ကမိဘကြတဲ့ပုဂ္ဂိုလ်များရဲ့အကူအညီမိခုံမှုကိုမရရင်တို့ချေထောင်းနဲ့ချောင်းဘယ်တော့လုံးမသွားရဘူးမိဘကြတဲ့ပုဂ္ဂိုလ်များရဲ့အကူအညီကိုတို့အများကြီးယူရအောင်ပါအဲဒါတို့သမီးတို့မင်းတို့လက်ပါတာပဲကိုယ့်လက်ကိုကင်ညာဘယ်လို့မှမကင်ညာသေးပါဘူးမိဘကြတဲ့ပုဂ္ဂိုလ်များရဲ့အကူအညီကိုအများကြီးယူရအောင်မယ်သားတော်သမီးတို့ကိုယ့်မျက်စိနဲ့ကိုကြည့်ပေါ်ဘယ်လိုကြည့်ရအောင်ပါလဲဗျကိုယ်မှနားနှစ်ဖက်ပါသားတဲ့ကိုနားနေကိုနားထောင်ရဘလို့မှနားမထောင်ကြချေဘူးသားတော်သမီးတို့ကိုယ်ပါးပေါက်ပါသားတဲ့ကိုယ်ပါးကကိုယ့်ကိုစားရပေါ်ဘလို့မှမစားရချေဘူးအရေးအတွက်ပဲရှိသေးတယ်သူတို့မှမိခိုးရအများကြီးလိုသေးတယ်သူတို့ကိုသူတို့အသုံးချနေအောင်အရေးချင်းတွေအများကြီးဖြည့်သွင်းပေးရအောင်မယ်ဒါဆိုရင်ဩကိုကိုကိုအားကိုးတယ်ဆိုတာဘယ်လိုပဲဆိုတာအကြောင်းကျိုးဆက်တွေ့ကြည့်ရင်ဉာဏ်ကြောင့်လေးပေါ်လာလိမ့်မယ်ဘဝမြင်သာကကလေးလေးတွေဟာမိဘကြတဲ့ပုဂ္ဂိုလ်များရဲ့အကူအညီကိုသူအများကြီးယူရမယ်အကူအညီမပါဘဲနဲ့ပြစ်ထားလိုက်ပါလားဘယ်လိုလုံးလုံးမှလူလားမမြောက်ပါဘူးဗျာသူတို့ကိုအရေးတွေမိတဲ့လူတယောက်ဖြစ်ပါမယ်အကြောင်းဖြစ်ခွင့်ရပါမယ်အကြောင်းမိဘတွေကလည်းစိတ်ရှိလက်ရှိနဲ့တောင်းတင်ပေးရတယ်၊လမ်းညွှန်ပေးရတယ်၊ထိန်းသိမ်းပေးရတယ်၊ဆောင်ရှောက်ပေးရတယ်ကိုကျိုးကိုစွန့်အနဲ့နာခံပြီးတော့မှထိန်းသိမ်းဆောင်ရှောက်ကူညီပေးရတယ်ကစားကစားပြည်လာတဲ့အရေးလေးရောက်တော့လန်းသွားတင်ပေးတယ်သူတို့ပါတဲ့ခြေတော်ကလေးနှစ်ချောင်းကအတုံးချတတ်ဖို့ပြောသူတို့အခုခြေတော်ကိုသုံးမမသုံးနိုင်သေးပဲနဲ့ရေချင်းလို့နေတယ်ရေချင်းကလည်းပြီးခေါ်ရရှိမှရေချင်းကယူလို့ရတာကိုယ့်အကူမွေးကလေးကရတာမဟုတ်ဘူးကိုယ့်ခြေတော်ကိုသုံးနာအောင်မိဘတွေကသားလေးတွေသမီးလေးတွေသားသားလေးကတွားရပြီကွယ်ဟိုသမီးလေးတွားကြည့်ပါရတယ်ကွယ်ဒါသာကမတ်တပ်ကလေးအထာကန်ပြီးသွားတင်ရတယ်တစားလူစားနဲ့သွားတက်လာတော့လှုပ်ပြလိုက်တဲ့သွားကြည့်စမ်းသားလေးသွားကြည့်စမ်းသမီးလေးဒါမှမဟုတ်တော့လိုက်သွားတာတော့တစားလဲသွားရင်ချင်းပေါ့လို့အဲ့လိုစသည်ဖြင့်ကိုဟာကိုသွားတက်ဒီအထိတင်ပေးရဗျာအနည်းကစောင်းရှောက်ပြီးတော့လမ်းညွှန်တင်ပြပေးကြတယ်လက်ကလေးတွေပါတဲ့လက်ကလေးကိုလက်နဲ့ကိုသုံးတာအောင်တင်ပေးကြတယ်ကိုယ်ပါစားပေါကလေးကိုကိုနေရတဲ့ကြအသုံးချတော့အောင်သင်ပေးကြတယ်။ကိုမျက်စိလေးနေရတဲ့ကြကြည့်တဲ့ညင်တဲ့အောင်လမ်းညွှန်ပေးကြတယ်သင်ပြပေးကြတယ်။ကိုနားလေးတွေနေရတဲ့ကြအသုံးချတော့အောင်သွန်သင်ပေးကြတယ်။အဲ့လိုစသည်ဖြင့်ကိုရှိနေတဲ့ကိုခန္ဓာနိစ္စမေလီခိုရမရရှာသေးတဲ့ဒါလေးတွေသမီးလေးတွေမှာမသုံးတတ်မသုံးနိုင်သေးဘူး။အဲ့ဒါကိုကိုဘဝကိုခန္ဓာကိုယ်ရှိတဲ့အင်္ဂါအစိတ်အဲဒီကောနေရာတကျသုံးတဲ့အောင်လိုက်ညွန်သွန်တင်ပြပေးကြကြပါ
ဩအရွယ်လေးရောက်လာကိုနားလည်မမြတော့မိဘတွေအကုန်သိပေးကြနောက်ပညာပိုင်းဆိုင်ရာကြတော့ပညာဝတ္တအပြည့်အဝသင်ပေးတဲ့စာသင်ကျောင်းစာတိထဆရာသမားတွေထံအနန္ဒရာသမားတွေကလည်းပညာပိုင်းဆိုင်ရာတွေသင်ပြပေးကြဘဝအဆုံးချဖို့လောကအဘူတော်တဲ့နေဤစွာနေဖို့စသည်အပိုင်းရောက်ပြန်တော့တရားပိုင်းဆရာဆရာတွေထံချင်းကြရပြန်တယ်လောကဆရာလုံးနဲ့မလောက်ပြန်တော့ဘူးဘဝအဆုံးချဖို့ဘဝနေနည်းတွေတန်တရားနောင်ရေးစိတ်ရေးဇာစုဆောင်နည်းတွေစသည်အတွက်ကြတော့တရားပိုင်းဆရာဆရာသမားတွေထံလူလာကြတင်ယူကြနာကြကြနိစ္စနဲ့တွေကိုယူပြီးတော့ပေးလိုက်ယူလိုက်တဲ့အခါကျတော့နိစ္စနဲ့တွေရသွားကြအဲ့လိုဆိုကိုဟာကိုတုံးတတ်ပြီတို့တို့အတိတွေတော့ဆုံးသွားပြီမိဘအကူအညီအများကြီးယူရတယ်ဆရာသမားတွေအကူအညီအများကြီးယူရတယ်ပတ်ဝန်းကျင်အကူအညီအများကြီးယူရတယ်ဟောခြေတော်နှချောင်းနဲ့သွားတတ်ပြီကိုဟာကိုသွားရောက်ချင်တဲ့နေရာကိုခြေတော်နဲ့ကိုဟာကိုသွားကိုဟာကိုသွားတတ်ပြီဆိုရင်အဖေကတွဲပေးမှမဟုတ်တော့ဘူးအမေကတွဲပေးမှလည်းမဟုတ်တော့ဘူးကိုဟာကိုသွားအိမ်ကနေကြောင်းသွားချင်းဘသူမှမပူစားနဲ့ကိုချစ်တော်ကိုဟာကိုသွားဒါကိုပဲအတ္တဟိအတ္တနောနာတော်မိပါရီကသင်ပေးသေးသည်ကိုချစ်ကြောင်းနှကြောင်းသုံးနာအောင်သင်ပေးသေးသည်သံသွားရအောင်သင်ပေးသေးသည်ကိုဟာကိုသွားရသည်ကိုဟာကိုသွားရကဲကိုဟာကိုသွားဘသူမှတွဲမပေးနိုင်ဘူးဒါမျိုးပေါ့လက်လက်တို့တို့ပဲကိုဟာကိုကံရပြီကိုလည်းနဲ့ကိုကိုင်းစားကိုဟာနဲ့ကိုလည်းနဲ့ခေါလို့ဆရာကြီးကြလို့ကွာမလည်းကလေးကိုလာကန်ပြီးတော့ထိမ့်တင်မှာမဟုတ်တော့ဘူးကွာကိုစားရပြီဘယ်သူမှခွင့်ပေးမှာမဟုတ်တော့ဘူးစားရပြီကွာကိုစားဒါမျိုးစသည်ပေါ့လောကမှာတော့မှာသိခေါ်ရအရှင်းရှင်းယူပြီးတော့အရေးအချင်းရှိအောင်တင်ယူလိမ့်လာကြရဘုံလေးနောက်ဆုံးကိုဟာကိုသွားတတ်တယ်ကိုဟာကိုစားတတ်တယ်ကိုယ်ဟာကိုယ်လောက်တတ်တဲ့ပညာပဲနေရောက်တော့ကိုယ်ဟာကိုယ်စာရည်တတ်တာစာရည်တတ်တဲ့ကိုယ်ဟာကိုယ်စာဖတ်တတ်တဲ့စာပဏိလေးတင်ပြလိုက်တဲ့စာသင်ကျောင်းမှာပြဋ္ဌာန်းချက်ကလေးတွေတင်ပြလိုက်တဲ့နောက်တော့စာဖတ်တတ်လာတဲ့အခါကျစာသင်ကျောင်းသင်တဲ့စာမဟုတ်ဘဲနဲ့သတင်းစာကောက်ဖတ်စာသင်ကျောင်းမသင်တဲ့စကားလုံးတွေအများကြီးပါဖတ်တတ်တဲ့ဖတ်ကိုယ်ဟာကိုယ်ဖတ်ဝတ္ထုလေးတွေမြေကစင်းလေးတွေကဖားကိုဟာကိုဖားကိုဟာကိုဘုဝတ္တရှိခြင်းကိုဟာကိုဖားဟောပန်းပြီးတည်ပြီးစသည်ဖြင့်အမိတွေအများကြီးယူရပါတယ်နောက်တော့ကိုဟာကိုပဲလုံးကြအပန်းဆရာဆရာသမားတွေကလည်းအဲ့ဒီအတိုင်းပေါ့တတိယအနှစ်ဟာဒါနနော်ဒါနမခက်ပါဘူးကွယ်ကိုနေခြင်းပေးနေတဲ့ထဲကစေတနာလေးပဋ္ဌာပညာမေတ္တာလေးနဲ့ပေါင်းလိုက်ရင်အေးချမ်းတဲ့အတီလေးနဲ့ပေးလိုက်ရင်တန်ရုပ်ရှင်ပူရှုပ်ပူရှုပ်ကလေးကိုခွာပြီးတော့ပဋ္ဌာပညာမေတ္တာလေးနဲ့ပေးတာဒါနလွယ်လွယ်လေးပါကွဒီဒါနကတကယ်စွမ်းနာနော်စသည်ဖြင့်ဒါနလုံးပုံလုံးလေးလေးဒီဒါနစွမ်းဆောင်ခြင်းကလေးတွေပေါ့ပေါ့နားလဲအောင်ပြင်းပြီးနောက်တော့ကိုယ့်ဟာကိုလှုပ်လေဒါနလိုခြင်းကိုယ့်ဟာကိုလှုပ်ဘသူကမှအနာလာတပွားပွားလည်းပြောမှာမဟုတ်တော့ဒါနအကျိုးလိုချင်ကိုဟာကိုသာလှုပ်တော့ဘသူကမှတပွားပွားလာပြီးပြောမှလည်းမဟုတ်တော့လှုပ်တတ်ပြီပဲကိုဟာကိုလှုပ်ပေါ့အတ္တမအတ္တမတရားဘူးသူများပြည့်စုံမကိုရဘူးဟဲ့အဲရမတော်ရဘူးအကျိုးနဲ့အကြောင်းနဲ့ကြာကြာနာနာသွန်သိမ်းဆုံးမှလမ်းညွန်ပေးအရေးချင်းရှိနေအောင်သဘောပေါက်နားလည်နေအောင်ဆရာပိုင်းဆရာဆရာကြီးမိဘဆရာသမားကြတဲ့ပုဂ္ဂိုလ်တွေကသွန်သိမ်းလမ်းညွန်ပေးကြတဲ့အရေးချင်းရှိအောင်ကိုဟာကိုဆုံးဖြတ်သုံးသပ်ဆုံးဖြတ်တအောင်သင်ပေးကြ။ဟောနားလည်ပြီးပြီကြ။နားလည်ကိုဒုက္ခကိုမကြောက်ဘူးများတဲ့တချင်သဘောဒါကိုသဘောပဲလေ။အတ္တဟိအတ္တနောနာတော့သင်ပေးတဲ့ပုဂ္ဂိုလ်အသေးချာသင်ပေးပါရဲ့သားနဲ့ဒီအပြစ်ပဲမကြောက်ဘူးဆိုတာကိုသဘောပေါ့။အပြစ်ကိုကြောက်တယ်ဆိုရင်တချင်မှရှောင်ပေါ့။ဒီနောက်ပြည့်စီခိုးရင်မွဲရတဲ့နော်ဒုက္ခကြီးကျယ်ရောက်မယ်ဆိုတော့တို့ကရောက်ရင်ကိုယ့်ကိုကိုရှင်ခိုးပေါ့ဒီကဇာတိမှာကြတဲ့ပုံကိုယ်တွေကတော့အကျိုးနဲ့အချောင်းနဲ့အရေးချင်းရှိအောင်ညာမျက်လုံးသိစီကောင်းကောင်းရအောင်တွင်တင်လိုက်ညွန်ပြီဟောဆောင်ခြင်းနဲ့နောက်တော့ကိုယ့်ကိုဆောင်ရတာပဲဗျာ
भावना बाण्या आठों नीरी तमारी बाण्या नीरी भयागुनो बाणीरी ने डापो नीरी ट्वेले वने सुजाय तमारी टूटाऊ नीरी इन्हें मा अलोलो ये ने कनिका तमारी जी या अंधडी वरिया ट्वे अलोंचा नीरी ते बेरे स्वाया ले लोजन कुहा को लोबो नीती भी ये नो कुहा को लोयो मे तेनाजी दुरो गांडिया नीती आउं प्योपीरा लंदी आउं प्योपीरा ที่บีเนาะตรัวอนาลัมเปียวรอโหลุดตัดไปเด้กูหากูหลุดดอกวิปัสสนาปัญญานี่ดิหอไปเด้เปียวไปเด้ทนทนไปเด้ลั่นยนต์ไปเด้ตีตัวไปตีตัวกูหากูหลุดดอกปะทุมะอนาละตะบวบผ่องเปียวรอโหเอ้อซะดิเพียงหลุดตัดเด้อเยเช้นปอละเด้อะคามาโรกูหากูเป้ลุยามาเด้โลสรุดาบา ဘောပဲကိုအားကိုကိုလူတကိုယရနာသုံးပါအကိုရဆိုတာကမိခိုရအနေနဲ့ပြောတာမင်းတို့လုံးချင်တာလောက်ကွာငါပြရလက်ဆွဲကင်မယ်ဟဲ့လို့အမှမခံပါဘူးဗျာမင်းတို့ပြင်းလဲကုသမလုံးနေပေါ့ကွာအချင်းတန်းတို့ငါလက်ဆွဲပြီးမင်းတို့ရောက်ချင်ရပို့ပေးမှာပေါ့ဒါတို့အမှမခံဘူးသွားနေလေးတင်ပေးတာ ဒီဘာရီကသားလေးတွေသမီးလေးခြေထောက်ကလေးတွေပါတယ်သားတော်သမီးတော်ခြေထောက်နေမှာသွားရရင်လည်းကွယ်အဖေကမေတော်တွတ်တွတ်ပို့မယ်ကွယ်ချီချီပြီးတော့ပို့ပို့ပြီးတော့ပို့ပေးမယ်နော်မလုံနိုင်ဘူးလေအခါကတည်းဒီသားတွေသမီးတွေတွားချင်ရကိုခါခါတည်းလည်းပို့ပြီးမခေါ်နိုင်ဘူးချီပြီးမခေါ်နိုင်ဘူးဗျကဲကိုခြေထောက်ပါနေပြီပဲကွယ်ကိုခြေထောက်နေကိုသွားရအောင်တင်းတင်းမယ်နော်ကဲကိုဟာကိုသွားလို့ရအခါဟောဒီခြေထောက်နေသွ
မကလေးတွေအူရဲရနေအကောင်လေးတွေပြပေါက်ပွားလာတဲ့အချိန်မှာမတရားဟဲ့သူတို့ပေါက်ပွားလာကြပြီမတည်တည်မောမောလေးတွေပါသည်ချစ်ထောက်ပါပေးမဲ့မသွားနိုင်သေးဘူးဟဲ့သူတို့သွားနာအမားတို့ဆောင်းလျှောက်ရအောင်မာတော်ရဗျာသူတို့မှာအတောင်မှန်လေးပါပေးမဲ့အမွေရီယာမပေါက်သေးဘူးဟဲ့မပြန်နိုင်သေးဘူးငါတို့ဆောင်းလျှောက်ရအောင်မာသူတို့မှနှုတ်သေးလေးပါးစပ်ကလေးတွေပါပင်နဲ့မစားရသေးဘူးဟဲ့ငါတို့ဆောင်းလျှောက်ရအောင်မာဒါရောက်ဆောင်းလျှောက်ပေးပါတယ်အစာရှာကြည့်ပါတယ်ကြစားကြစားနေကြည့်လားအတောင်မှလေးတွေမှာမွေးအတောင်လေးတွေစုံလားရှစ်ထောက်ကလေးတွေလက်တမ်းမလာတဲ့အခါလမ်းသွားတင်ပေးကြတယ်ငါကလေးတွေလမ်းသွားတင်ပေးတယ်အပြန်တင်ပေးကြတယ်မိဘတွေကမျက်တရားရှိရပြန်ပြတယ်သားသမီးငယ်ကလေးတွေကနောက်ကလည်းအပြန်တင်တယ်။ဟောပြန်တတ်တဲ့အချင်းသွားတဲ့တဲ့ချင်းရောက်တော့ဘို့ရည်ချင်းရှိပြီပဲ။တော်တယ်သူတို့တာဝန်ကြီးအောင်လုပ်ပေးတယ်။သူတို့သားသမီးငယ်ကလေးတွေကဝက်ကျက်တန်းကြီးမလုပ်ဘူး။အရည်ချင်းကြီးအောင်အကုန်တင်ပေးတယ်။ရည်ချင်းကြီးရဲ့အချင်းကိုဟန်ဒီကိုပြန်လည်သွားနိုင်ပြီဆိုတော့လာလာလာသားတို့လာတာသမီးတို့လာကြ။ကဲကဲတို့မှာအမွေတောင်းနေဆုံးပြီကိုတော်မနဲ့ကိုပြန်နိုင်ကြပြီခြေတော်ကလေးတို့လည်းမကိုခြေတော်နဲ့ကိုသွားနိုင်ကြပြီတို့တော်ဝင်ကြည့်ပြီကွတင်တို့ပြေးပြေးမွားမွားကလေးကစောင်းလျှောက်လာခဲ့တာဟိဖြစ်ကြတဲ့ဆန်းစောင်းလျှောက်ခဲ့တာမဟုတ်ဘူးနော်တင်တို့ဘဝတင်တို့သုံးတော်ငါတို့စောင်းလျှောက်ခဲ့တာငါတို့တော်ဝင်ကြည့်ပြီကွဒါကြောင့်ကိုခြေတော်နဲ့ကိုသွားကြတော့ကိုတော်မနဲ့ကိုပြန်ကြတော့ကိုအစားကိုဟာကိုရှာကိုပဇာနဲ့ကိုဟာကိုစားကြတော့ကိုနေရမယ်နေရာကိုဟာကိုဖန်တီးပြီးတော့နေကြတော့သွားကြတော့ဒီဘောပြန်မလာကြနဲ့တော့ပြတ်တယ်ဟာလူကအဲ့လောက်မပြတ်ဘူးဗျာဆက်ကပြတ်တယ်ဗျာသွားကြတင်းတို့မှာကိုဟာကိုအာကိုရပြီဘောဒီပဲပါကိုအားကိုကိုရပြီကိုတောင်းမနဲ့ကိုပြန်တတ်ပြီကိုချစ်ထောင်းနဲ့ကိုသွားတတ်ပြီကိုနှုတ်ဒီကိုပဇတ်နဲ့ကိုဟာကိုရှာစားတတ်ပြီသွားကြတင်းတို့မစားတဲ့တခင်တော့ငါတို့ကြွေးခဲ့တယ်နော်ခွန့်ပေးခဲ့တယ်တင်းတို့မသွားကြတုံးကငါတို့စောင့်ရှောက်ပေးခဲ့တယ်တင်းတို့မပြန်နိုင်သေးဘူးတခင်တော့ငါတို့စောင့်ရှောက်ခဲ့တယ်အခုငါတို့ကတင်းတို့ကိုတာဝန်ကြီးအောင်စောင့်ရှောက်ပြီးပြီကိုဟာကိုသွားတတ်ပြီပြန်တတ်ပြီစားတတ်ပြီသွားကြဒီလည်းပြန်မလာကြနဲ့တော့လာကြနေလို့ပြောတာစိတ်ဆိုးလို့ပြောတာမဟုတ်
生意安宁的生意我用几楼生意安的钱你把也大的米也不他是的谁的那个这个在上他的马后我接单接他的马后这个我东楼皮哦慢慢都是的那呢上小客的米把也谁的那双啊不来用几的我把上小看一下大的米里面来呗我把这个谁的那比我呢等下比他说的一千虚的都是一千我来用几的哎你算也那些用几了安尼那顾哈顾你家顾哈顾啥家顾哈顾多家那个里里啊嘞大里的米里里啊嘞俺们嘛都阿不说呗哈好的都罗大问题的都得得哩妈妈哩包身哪里不阿个啥爸妈的娘妈的不阿个啥都罗上校给他他老说都要不你把爸爸谁嘛怪不了那么多的呀好的不过以前是用电对对对不当面把的表面的一挂不我接到把的一挂不多嘛不我不把他把的挂不啥嘛不我还过你要喷的嘛不把不过落地嘞哎呀你过阿过过的东西给你变多加的阿皮没谈变不了加的不阿弟的保密吧的这样说的嘞以前是都哈哭哈哭阿哭的的以前是嘛嘞阿哭的他吧那个里里我也当妈妈送这边的变黑变黑所以前妈妈是这边的变肉面阿哭他里里的米里里咱多点那么点阿扎可过过过过过怎么去的不破以前妈妈送妈妈送这边的但那里了把我那楼塔了他没有破第二我们家没家都没有哪里嘛如果以前啊比重的我多了等南疆的保密呗第二段南下的像我们多阿姨第二家的拍家的阿地保安路家的等南疆多的那保呗以前许多路都要批保路路家过阿过过过保路家老卡没看见这个来阿米阿吉没看见这个来阿米阿吉这老保的老卡阿不保的老卡的人想说你得不说了我嘛，这样我受伤的，你是呢？比我啊，以前比较了，来增加呀，来来加呀嘛，啊，以前是呀嘛。大家我们把他们阿哥子呀个，你可呀阿哥子呀，有人拿东巴呢，有人拿东巴讲，一对刀表你的，你把西阿他妈啥的不过的，大家呀，你可呀阿哥子呀。你可以阿姑子呀，虽然你在唱的、蹲的、干的嘛是的，一出一刚的呢，都的。那个一路进的不过的要一蹦摔比较，在太原的河南的那多了。南北个苗不过开个，一的水里的对了，个两个也摔开烂开。一到蹦的比巴拉的多多了，苗不过开个一的，一的低呀，他那苗啊没担心。没担心的一夜来没担心崩的没担心的一夜巴拉来倒来没皮倒来没皮他牛肉给阿姑巴的阿姑巴的是阿姑子呀哈老爸多大摩阿的那表弟那没算阿姑老没皮不娘不得个一夜那丢的别人那都没说的吧老爸多大摩阿龙娃别心里的龙娃白里的龙白多阿卡嘛变了皮呀，比白比大，咱先生没过呀皮的。哎，这些人呢，东北讲说也代表你家的，也对代，也对代表你家的，没把谁啊什么，没把谁啊什么，咱的不过的呀，那边老板都那么还给你的谁？看夸夸的夸他的的谁？阿姑也把的呀，这个店那边，没啊，咱的米高一些来，没啊，咱的米。车来手来地卡就来苗木的呀一片片要的呀后边嘞就来个快快快快他那马个担心的没过呀片马过边最初的卡达他出现苏达他也请也查过他的密谋他的没打可能哪有马没有呗呢后来没过路呀他还有你在江的转台看的马戏的也就一个年龄读的读的呀阿姑子呀个米口的米口难道阿姑子呀
အကြီးအကျဉ်းရှိတဲ့မိမိကိုပြောတာအတောင်ပံပောက်တဲ့ငါကလေးကိုဟာကိုပြန်နိုင်တဲ့အကြီးအကျဉ်းရှိတော့ပြန်နိုင်တဲ့ဘောတော့အတ္တဝဒါနလုံးနံလောက်အကြီးအကျဉ်းရှိတဲ့ဘုဂောဒါနလုံးပါလို့ဘုရားမပြောကြမလို့တော့ဘုလုံးတတ်ပြီနေတဲ့ဖြစ်အောင်လုပ်တဲ့တိလတံဘုဂောနားလဲတဲ့ပုဂ္ဂိုလ်တွေတိလကျင့်သုံးမိဖို့နားလဲထားတဲ့ပုဂ္ဂိုလ်တွေဘုရားပြောဖို့မလိုတော့ဘူးနေစဉ်ပုံမှန် ตระหนักกันทีละลงเนี่ยจินต้องสอบดีจ้ะเด้เนตัสสะเรตมะรีภาวนาปั้วเมอัตถุนี้โหดีสนิทก้องๆทีละจ้วนจินเนี่ยอเยเจ็งสิเนี่ยปกโกเนี่ยบดุมาทุเปาะเสียไม่รู้တော့โหทีเตียเนี่ยงาก็แลอู้มาเข้ามาเฮ้ยโลกอันเตเรก็เตปอดาฮะอนาวะชิเตียเตปอดาฮะตูรู้ว่าแลอู้โหลไม่ชุนัยไม่ชั่นนั้นเพชรคามะ ဟောသွားကဲတော်မူပါတီးသွားကဲတော်မူပါလို့ရင်ငါအောက်တန်းကြတယ်ဟေးယုံညံ့လွန်းတာအောက်တန်းကြလွန်းတယ်ဟဲ့ယရနာဟာယရနာမန်းတီတော်နေငါကလက်ဦးနေတာပဲကောင်းတယ်သူအရင်ရှင်းရှိတဲ့စိတ်နေစဉ်ပုံမှန်မေတ္တာပွားတယ်ဘုရားကုံတော်ပွားတယ်စသည်ဖြင့်တမာတိလောက်ကိုလောက်တတ်တော့လောက်တယ်အရင်ရှင်းရှိတော့လောက်တာပေါ့ဘုရားသနာပွားများအားထုတ်နေလုံးသွင်းစဉ်ခြင်းဒီလေးတွေကိုကိုယ်ကလေ့လာတင်ယူနာကြားထားတယ်လောက်
ngaga adi benya si yame eri ngakuwa mikoda miko naido aku zia poko aku chine poko miaye ehi chine dia najara le era pobya ehi chine pi la au tu la au pua la au mien la au mien denja la sa awo ya au mi ja la တရားအတိဆိုတာတိတ်တံမို့ရှိတာနေ့စဉ်နေ့စဉ်ကိုယ့်ဟာကိုယ်အာသလမအားဘူးလားမင်းမဲ့အစားငါစိတ်တရားနဲ့တန်တလားမတန်ဘူးလားဒါစစ်စေးရမှာအာသလမအားလားဘာမမေးပါနဲ့လူဟာအားကိုမအားပါဘူးအခုဥပုံလာဆောင်တာလဲအားလုံးမဟုတ်ပါဘူးအိမ်မှာအလုပ်တွေတန်တန်ဒီထားပြီးခဲ့တာပါဒါမလုပ်လို့မဖြစ်ဘူးဟဲ့ဆိုပြီးတော့ကိုယ့်အသိနဲ့ကိုယ်လာလို့ကြတာ ရေချင်းရှိတဲ့အတိတရားနဲ့လာပြီးဥပုံဆောင်ရတာပါဗျအဲကြတဲ့အိမ်မှာအားလို့ပဲဟုတ်မှာလေအားလို့လာတာမှမဟုတ်ပဲတရားနဲ့ဒါလို့ရမယ်လို့ပဲလို့တည်ပြီးတော့လာကြတာအဲကြောင့်အာသလမအားလားလို့မစစ်စင်းနဲ့ကိုယ်စိတ်တရားနဲ့တန်တလားမတန်ဘလားလို့စစ်စေးပါကိုယ်စမ်းနေတဲ့ဓမင်းလောက်တဲမှာ ကိုယ်နေခြင်းမိဖို့ကြောင့်လည်းမှာချက်ပြုတ်နေတဲ့ဓမင်းအိုးဟင်းအိုးတွေထဲမှာကိုယ့်ကိုအာမခံတာဝန်ယူနိုင်တဲ့စွမ်းအားတွေပါတယ်ဘလောက်ပါဝင်နိုင်တယ်တော့ဒါနပါတယ်ဒီလပါတယ်သမာဓိပါတယ်ဝိပဿနာပါတယ်ဒါတွေကိုဘယ်လိုနည်းစနစ်နဲ့ထောက်ယူထားရင်ရနိုင်တယ်ရနိုင်တယ်ဆိုထောက်ယူထားလိုက်ရုံပေါ့မကင်းနိုင်လို့ကလေးထိန်နေရတဲ့ ဒီကလေးထင်ရတဲ့အထက်မှာငါ့ကိုအာမခံတာဝန်ယူနိုင်တဲ့တရားစွမ်းအားပါရီဘလောက်ပါဝင်နိုင်တယ်တော့ဒါနပါတယ်ဒီလဝိယာဝိဇ္ဇာတွေပါတယ်သမာဓိပိုင်းမေတ္တာကရုဏာဇာတဲ့သမာဓိတွေပါတယ်ဝိပဿနာသဘောလေးတွေပါတယ်ဒါတွေကိုဘယ်လိုနည်းစနစ်နဲ့ထောက်ယူထားရင်ရနိုင်တယ်လို့ညာဦးဆောင်ပြီးတော့ဆွဲထုတ်ယူထားရင်ရနိုင်တယ်အရေးချင်းရှိသူကရအောင်ယူနိုင်ကြအရေးချင်းမရှိသူတယောက်က ပြောလိုက်ရင်မဟာရာကြီးပြောတာပဲမိဖို့ဆောင်တဲ့မှာချက်ပြုတ်နေတဲ့အင်းရှင်မှာတယောက်ပြောကြည့်ပါဒါဘလို့မဘလို့ကုသိုလ်လေးမလုပ်ဘူးလားမအားဘူးဓမ္မဟင်ချက်နေရတဲ့အကြီးအချင်းမရှိတော့လူတယောက်ပြောတဲ့စကားဒါမခံလုံတော့အကြောင်းပြပဲတရားနဲ့ဆက်သွယ်ရပြတ်နေလို့ပြောတာ
이제가 예전에 시대로 묘래자가 예전 시도 묘가 이제가 묘부 아디마벨이 이가주 룰롬으로 채병내자리 오외야외자 디라리리 오마덤마 디라자 이간나지 동자보 죄매수로 디라래 빠래 따디니오리야 뚜뚜뚜뚜 상외도 너마리리리 크니까 너마리리리 싱크네 세크네 빠니래 알리디바 빠로 너마리리리 뚜뚜 เมื่อกล่าวได้อยู่จริงๆอยู่บ้างก็อกุเต็มไปเลยอยู่จริงๆล่ะก็หาโกเปลี่ยนก็หาโกตั้วก็หาโกซาดานะติลาภาวนาลงนี้ก็มีโคยาอกุเสียเมียก็อยู่จริงๆอย่างเต็มไปเลยมั้ยอยู่จริงๆล่ะก็หาโกหลบดานะพี่อังโกหาโกหลบติลาพี่อังโกหาโกหลบภาวนาพี่อังโกหาโกหลบไล่โลยาล่ะต่ออกุเสียเด้อเนี่ย ถ้าอย่างมีโคได้มีโคนั้นตัวอกุเสียสุดแล้วไอ้นี่แท้ช่องแท้ตนแท้กันได้มาสิได้ยีช่วยยีก็นี่โกเองก็ยောက်ลาอ๋อโอ้นี่ปုံในเนี่ยขัดอยู่ดาเนี่ยดูเด้ไปแล้วเนเนตวยอยู่ดาเนี่ยดูเด้โอ้แล้วมีสิปုံแล้วมีสิไปแล้วเนี่ยมีสิเว้ยเนี่ยแท้ช่องแท้ตนแท้กันเนี่ยยีดิโอลั่นๆขอให้ยีดิมายีซาได้ให้ไอ้หมอแท้ขัดจาจังไม่ลาบ่อูยา ให้ยีดิไอ้หมอแท้ขัดจาให้มาตะเม็นแช่เชียนหล่มลาบ่อูเปียยีร้องมาสิดาเว้ยเลยสิได้ยีกูสิยอมออกมาละกูหากูขับบ่กูอูสิอูเนตัวขับบ่ปงสิปงเนตัวขับบ่ปะแลเนตัวโลยันปะแลเนตวยอยู่บ่แลยะขอลุบ่เวลามาโดดันลุบ่ดุกขะเลตะกูกูตื่นละเด้แม้ซอบะยะเกรงมุบ่าอูพะยะ สิทธิยีนาตัวบิปยาสีตัวพี่တော့ชောက်ตาบ่ว่าบ่มาลุบไปนะยกบ่ซินูยีตัวแม้ซอบะตี้တော့เกรอมุบ่าอုံးพะยาบ่มาลุบไปมาบ่เอ้อลุบไปมาลุบပြောดามาบ่เว้ยเนี่ยบ่ว่าอะต้องฉันนี่อยู่นี่ซ้อนอาท้องอยู่นี่นี้สนิทก็ธรรมะเนี่ยลั้นหนองไปดาเว้ยถ้าอย่างนี้แต่จ้องแต่ตื้นแต่กันแต่มาสิได้ยีช่วยยีก้องนี่ก็โกเองอยากเอาไข่อยู่ดาเนี่ยดูเด้ ရဏာသုံးပါးဓမ္မဆွမ်းအားဒီကိုတန်နဲ့ရောက်ရှိလာအောင်သတ္တပညာဆိုတဲ့ဥရိပုံနဲ့ခတ်ယူရတယ်သတ္တပညာဆိုတဲ့ပလန်နဲ့တွေ့ယူရတယ်ဥပုံနဲ့မရှိရှိပြန်တော့လဲမတန်ရှင်းမစင်ကြဲရင်မတန်ရှင်းမစင်ကြဲတဲ့ဥပုံနဲ့ခတ်လက်ကိုရှိဖို့တန်တန်ရှင်းရင်ရေကောင်းတော့ပဲရောက်မလို့သတ္တပညာဆိုတဲ့ဥဟာတန်ရှင်းဖို့လဲလိုတယ်မပေါက်ဖို့လဲလိုတယ် ตราบิญญาปုံนี่ไม่ปอกโพเลยรู้ได้ตันชิ้นโพเลยรู้ได้ตัวอีชิ้นสิละดีส่วนซ้ออาโกอยู่มาตีจาปอกปาโกอาโกโกรู้ตัวสุดาเพลละเมตัตติยะจรอยีโกขัดอยู่ลุโกเองโกยีฤยยောက်ทาเนตูเดยောက်ลาลุยีโกตองต้องยาราเนตูเดเอลุจองจุ 70ตัวนี้อาภิอากุเสียต้องမျိုးရှိတယ်ယန္တာ3ပါးအာကိုရတာကမိခိုရာကိုပြောတာမိဘဇာသမားစတဲ့ပုံကိုယ်ဒီအာကိုเสียကလည်းမိခိုရာသူတို့ကအရေးချင်းရှိအောင်သင်ပေးမယ်အရေးချင်းရှိလာကကိုဟာကိုယ်ကိုလောက်ကြရမယ်ကိုဒုက္ခကိုနှောက်ရမယ်ကိုအပူကိုဖယ်ရှားရမယ်ကိုအံတွေကိုကောက်ွယ်ရမယ်ကိုချမ်းသာကိုရအောင်ယူရမယ် ကိုပြောရှင်ချမ်းမြေမှုကိုဟာကိုရအောင်ယူရမယ်အရေးချင်းစီအောင်လုပ်ရင်ကိုယ်အရေးချင်းကိုသုံးရောင်ပါဒါကြောင့်မိခိုးစရာကောင်းမှသာမှန်စွာအာကိုရပြိတ္တပေါင်းတို့ကတို့ကောင်းနေမိခိုးရာကောင်းကောင်းတွေးပြီပေါ့ရတနာသုံးပါးနဲ့တဝါရတနာသုံးပါးကြောင့်အရေးတွေးတောက်ပြောင်းနေတဲ့မိဘဆရာသမားစတဲ့မိခိုးရာတွေနဲ့ကောင်းကောင်းတွေးကြုံခွင့်ရတော့ကိုယ်မှာအရေးချင်းနေကောင်းကောင်းရမယ် มีโคเสียก้าวมาตามีมันสวาอาโกยามีโคดัดแต่อาชีพมานุษย์ศีลายะกกกโกต้องณติโกสวาอาโกอยู่ดัดติอันตรกินอองเบลโลลงยามะติติแล้วมาเบลิสวาอาอย่าอองเบลโลลงยามะติติอยู่มะปัญญาตัดอองเบลโลจูษายามะตุติติปะทุมะตามะอย่าบ่ลงมาติจาบ่ลงนี้ไกลนี้ตีด้วยแล้วมาติจาบ่เปอีโคดัดมูสิทธาภูโทตุอาโกยา
တတရားကမိခေါ်တလောက်စွမ်းအားရောက်မကြောက်ရအောင်စိတ်အေးရာခေါ်တလောက်သရတရားရှိတလောက်ကောင်းမှုတွေလုပ်နိုင်မယ်အသိပညာရှိတလောက်ကောင်းမှုတွေလုပ်နိုင်မယ်ဒါနလောက်သာလုပ်နိုင်တဲ့အရေးကြီးရှိတဲ့ပုဂ္ဂိုလ်ဒါနလောက်ပဲလုပ်နိုင်မယ်ကျန်တဲ့တုံးကိုသူလုပ်ခြင်းမှာလုပ်မယ်ဒါနသီလလောက်သာလုပ်နိုင်တဲ့အရေးကြီးရှိတဲ့ပုဂ္ဂိုလ်ကဒါနသီလလောက်ပဲလုပ်နိုင်မယ်ကျန်တဲ့ဘာဝနာပိုင်းထက်စဉ်းစားခြင်းမှာစဉ်းစားနိုင်မယ်ဒါနတိလသမာဓိလောက်သာစွမ်းလွန်တဲ့ပုဂ္ဂိုလ်ကဒါနတိလသမာဓိလောက်သာလုပ်နိုင်မယ်ဝိပဿနာအတွက်တော့သူကလုပ်ချင်မှလုပ်မယ်အားလုံးအတွက်လုပ်တတ်လုပ်နိုင်တဲ့အရေးချင်းရှိလာပြီဆိုရင်နေ့တိုင်းတရက်မှအပြည့်မခံနိုင်တော့ဘူးလေကိုအားကိုရမှသူပဲဆိုတာသိထားတဲ့လူတယောက်ကအလုပ်ပဲမနေနိုင်တော့ဘူးလုံးမှပဲအဲ့လိုလုပ်နိုင်လောက်အောင်အရေးချင်းရှိမှလည်းကိုအားကိုအားကိုရမှဒါလေးလိုက်ဆိုကြမယ်မိခိုစိယမိခိုစိယကောင်းမတာကောင်းမတာမန်စွာအားကိုရမန်စွာအားကိုရမိခိုဓမ္မူမိခိုဓမ္မူစိတ်ထားဖြူစိတ်ထားဖြူထိုသူအားကိုရထိုသူအားကိုရမိခိုတလောက်မိခိုတလောက်စွာအားရောက်မကြောက်ရအောင်စိတ်အေးရကိုအားကိုကိုလူတကောကောင်းကျိုးအနန္တမိခိုစရာကောင်းမသာမန်စွာအားကိုရမိခိုဓမ္မူစိတ်ထားဖြူထိုသူအားကိုရမိခိုသလောက်သာအယောမကြောက်ရအောင်စိတ်အေးရကိုအားကိုကိုလူတကောကောင်းကျိုးအနန္တဒါကြောင့်ကိုအားကိုကိုလူတကောဟာကိုအကြီးအချင်းနဲ့ထောက်ယူရမှာကိုယ်တော်လုံးတယ်ဆိုတာမပိုင်တဲ့အမှားကိုပိုင်တဲ့တရားနဲ့လဲတာပါရှင်းရှင်းလင်းပြောရင်ဒါပဲမပိုင်တဲ့အမှားတွေကိုပိုင်တဲ့တရားနဲ့လဲယူတာဒါကိုပဲကိုယ်တော်လုံးတယ်လို့ခေါ်တယ်အားဖို့မလို့တိဖို့လိုသည်တဲ့မပိုင်တဲ့အမှားကိုပိုင်တဲ့တရားနဲ့လဲတော်မယ်ဆိုရင်အချိန်ကြီးဘာမှမပြောပါနဲ့ပိုက်ဆံရှိတာမရှိတာလည်းမပြောပါနဲ့အတိတရားလို့တယ်အရေးချင်းဆိုတဲ့အတိတရားလို့တယ်မပိုင်လေအမှားကိုပိုင်လေတရားနဲ့လဲယူကြတာအဲ့ဒါကိုကုသိုလ်လုပ်တယ်လို့ခေါ်တယ်ဒါကိုပဲကိုအားကိုရာကိုကိုရှာတယ်လို့ခေါ်တယ်ကိုလည်းတဲ့ရှိတာဒီနည်းစစ်စစ်ကြည့်ပါပိုင်တာတခုမှမရှိအကောင်တို့တည်တည်ဆာဆာရှိရှိချီကိုပိုင်တာတခုမှမပါပါဘူးဗျာစကားနေနေတော့ပြောကြတယ်လေဟိုကိုအိမ်ကိုပိုင်နေပေါကိုရှာတဲ့ပစ္စည်းကိုပိုင်နေပေါအဲ့ဒါကစကားပြောဖြစ်ရောလေပြည့်ညတ်ထားတဲ့သမုဒိသစ္စာလို့ခေါ်ပါသစ္စာကမျိုးရှိတယ်သမုဒိသစ္စာပရမတ္တသစ္စာစကားပြောဖြစ်ရောလေအများနာလဲအောင်စကားပြောဖြစ်ရုံလေးအများသဘောတူအသေးအမှားပြုပြင်းရတာလားဒါကသမုဒိသစ္စာဒါကစကားပြောဖြစ်ရုံလေးသာအသေးအမှားပြုတာလားတကယ်အပူငိမ့်ဖို့ကြတော့စကားနဲ့ပိုင်လို့ငိမ့်လို့မရဘူးစကားနဲ့ပိုင်လို့ငိမ့်တာမဟုတ်ဘူးတရားနဲ့ပိုင်မှငိမ့်မှာရုဒ္ဒနန္ဒပရမတ္ထေတိတိအောင်အရှိယတန်တိအောင်လို့ရတာကပရမတ္ထသစ္စာဒါကြောင့်စကားပြောဖြည့်ုံလေးပိုင်တာနဲ့တော့အပူငိမ့်မှာမဟုတ်တရားနဲ့တရားနဲ့ပိုင်မှသာအပူငိမ့်ကြမှာလောကပိုင်ပိုင်ဆိုတာကစကားပြောဖြည့်ုံလေးရဲ့ဒီတော့ဆရာတော်ကြီးဦးတီလာဒီလာသမားကြီးပညာတိတ်ခါအလွန်အားကြီးမေတ္တာကရုဏာအလွန်အားကြီးတချိန်မှာတခါတစုလာကြတော့ကြဆရာတော်ကြီးကမေးတယ်တရားကြီးတို့ဘာတွေလုပ်ကြလဲရေးရလဲလဲဆိုတာတယောက်ကအများကိုစားလျှောက်တယ်ဆရာတော်ဘုရားဒီဘက်ကဆက်ပိုင်ဖေရဆန်ဆက်တယ်စီဆက်တယ်အများကြီးပိုင်နေဖေရ
ဒီကကြအရေးပိုင်းကြီးဖျက်ပဲခရင်ပိုင်နာဖျက်ဒီကကြမြို့ပိုင်းဖျက်ဘယ်မြို့ပိုင်နာဖျက်ဒီကကြမြို့ပိုင်ဖျက်ဘယ်မြို့ပိုင်နာဖျက်သူပြောတဲ့စကားပိုင်ကအကုန်ပါလို့ဆရာတို့ကြီးကအမင်းရှိတယ်အမင်းရှိတာတရားဟောတာပါပဲတရားဟောတယ်ဆိုတာပါဠိပတ်တာတွေပြောပြီးတခါတည်းနာပြောမှတရားဟောတယ်ခေါ်တာမှမဟုတ်ပဲနားထောင်သူသဘောပေါက်နားလည်သွားရင်ဒါတရားဟောတာပါပဲ ဒါကြီးတို့ပိုင်နာတွေတဲ့များလာကြလားသူများတွေများပိုင်လိုက်ကြတာသူများတွေများဗျာစက်တဲ့တော်အများကြီးပိုင်ပါလားအများကြီးပိုင်ရဲ့မျက်မှောင်မလဲပါလားသူများခရိုင်ကြီးတွေနယ်ကြီးတွေမြို့ကြီးတွေတော့ပိုင်လိုက်ကြတာဗျာဒါကြီးတို့မှာအများကြီးပိုင်ပါလားတို့များဗျာသူများတွေပိုင်ဖို့ဆိုတာမပြောပါနဲ့ဦးတော့ ပစ္စည်းတွေပိုင်ဖို့ဆိုတာမပြောပါနဲ့ဦးတော့ဟောဒီခန္ဓာကိုယ်ကြီးကိုတော့ကုဋေတိမပိုင်သေးပါဘူးဗျာတရားဟောတာလေဒါသူများတွေများဗျာပစ္စည်းတွေပိုင်လဲကြတာသူများတွေကိုတော့သွားပိုင်냐ပါလားတို့များပစ္စည်းတွေပိုင်ဖို့အသာထားလဲပါဦးတော့ဒီပြင်ပုဂ္ဂိုလ်တွေကိုပိုင်ဖို့ဆိုတာအသာထားလဲပါဦးတော့ဟောဒီဒုက္ခန္ဓာကိုယ်ကြီးကိုတော့ကုဋေတိမပိုင်သေးပါဘူးဗျာတဲ့မှန်တော့တရားဟောတာဆိုလို့ရင်က ဒါကြီးတော့ခုနပြောတဲ့ပိုင်ပိုင်ဆိုတာဒါစကားပြောဖြစ်ရောလေးရနော်ဒီပိုင်ဆက်စကားလုံးလေးနဲ့တင်းတင်းကျင်းနေပြီးတော့များမနေလိုက်နဲ့နောက်ဆုံးငိုရမယ်ဒီပိုင်ဆိုတဲ့အရာတွေဟာကန့်တတ်ခြင်းရှိရာကုန်ပြောက်ွယ်သွားပါလေတင်းတင်းကျင်းနေမနေတဲ့ပဲပိုင်မဲ့ကောင်းမှုလဲဦးအောင်အမြန်လောက်ကြဒီလိုဆိုလိုတာပါဗျာနင်းနေတော့ပိုင်လို့ပြောကြတာပဲ ကိုယ်ခန္ဓာကစားစရင်ကောက်ပေါ်ဒီခန္ဓာကြီးတော့ငါနေခြင်းကြွေးတရရတာဟဲ့သူပြင်းတရရတာဒီခန္ဓာတော့ငါပိုင်ကောင်းတန်ရဲ့ဟဲ့သူ့ကိုအပိုင်စင်းတဲ့တက်လက်တော့အိုးခန္ဓာကကန့်ွက်လိုက်တာတရားသဘောနဲ့ကန့်ွက်တာသူ့အပိုင်စီးရကောင်းလားဆိုပြီးတော့ကန့်ွက်တယ်ဗျာဒီခန္ဓာကမြန်မပိုင်ပါဘူးခင်ဗျာဒီခန္ဓာကိုခင်ဗျာသဘောနဲ့တိဆောက်ထားတာမဟုတ်ပါခင်ဗျာ အခုလဲအကြောင်းဖောက်ပြန်တဲ့နာနေတော့မှာခင်ဗျာအနာသေးသေးနဲ့အနာကြီးကြီးပဲကွာပါလေတနာတဲ့နာနေတော့မှာခင်ဗျာတနေ့ကိုနှစ်ထပ်မကဆယ်တက်ကြွေကြွေးဩတာလဲနောက်မဆုတ်ပါနေတိုင်းနှစ်တွေကဲ့အောင်ဩနေပါလေခင်ဗျာတေးကျင်တဲ့အချိန်တေးကျင်တဲ့နေရာမှာသေးသေးလိုက်မှာပါခင်ဗျာတရားမဲ့အရှင်ရောက်တော့ခင်ဗျာဒန်းဆန်းတာတောင်းပါမဟုတ်ပါခင်ဗျာ တရားမဲ့အရှင်ရောက်တော့ခင်ဗျာဒန်းခွင့်ပြုချက်တောင်းပါမဟုတ်ပါခင်ဗျာခင်ဗျာအတိတောင်မပေးပါဘူးခင်ဗျာတေးခြင်းတဲ့အခါတေးခြင်းတဲ့နေရာမှာတေးပြလိုက်မှာပါခင်ဗျာဒီခန္ဓာမဲ့ခင်ဗျာပိုင်လာဆိုချေပြားလေးတပြားတောင်မပါပါဘူးခင်ဗျာဒီခန္ဓာမှာခင်ဗျာပိုင်လာလက်ပြားလေးတပြားတောင်မပါပါဘူးလက်ပြားလေးတပိုင်းတောင်မပါပါဘူးခင်ဗျာခန္ဓာကကန့်ွက်တာပိုင်လိုက်တာဗျာ ဒီလိုဉာဏ်ရှိသူအရေးချင်းရှိသူပေါ့ခန္ဓာသတ္တရဲ့ပညာရဲ့အရေးချင်းရှိတယ်အရေးချင်းရှိတော့ဉာဏ်အရေးချင်းရှိတဲ့ပုဂ္ဂိုလ်တယောက်ကဟဲ့ခန္ဓာဆိုလာကြည့်လားဟဲ့ဘယ်တဲ့ငါခန္ဓာငါမပိုင်ဘူးလို့ပါဟုတ်လို့လားသတိဝရိယသမာဓိနဲ့စိတ်ကလေးကိုတန့်စင်ဉာဏ်မျက်လုံးလေးပေါ်ထုတ်ပြီးတော့ဒီခန္ဓာခြေဆုံးကောင်းဆုံး အပြန်ပြန်အလန်းလန်းကြည့်ရှုသုံးသပ်လိုက်တယ်ဟုတ်လို့လားငါခန္ဓာငါမပိုင်ဘူးဆိုတာအေးချာကြည့်လိုက်တော့ဟောဆုံးဖြတ်နိုင်သွားတယ်ဟဲ့ဟုတ်တယ်ဒီခန္ဓာငါမပိုင်ဘူးငါမအိုခြင်းပဲနေလဲသူတိုးတယ်အိုတယ်ငါမနာခြင်းပဲနေလဲအနာတွေလျှောက်ပေးတယ်မတည်ခြင်းပဲလဲသူတည်အောင်မှာပြောတာလဲနားလဲမထောင်ဘူး ဟုတ်တယ်ဒီခန္ဓာငါမပိုင်ဘူးဒီခန္ဓာမှာငါပိုင်တာခြေဖျားတစ်ဖျားတောင်မပါဘူးလက်ဖျားလေးတစ်ဖျားတောင်မပါဘူးဟုတ်ပြီဆုံးဖြတ်နိုင်တော့ဒါအရေးချင်းရှိတဲ့လူတယောက်ရဲ့ဆုံးဖြတ်ချက်မှန်ရဲ့အရေးချင်းရှိတဲ့ပုဂ္ဂိုလ်ဉာဏ်ရှိတဲ့ပုဂ္ဂိုလ်ဟာဒါဆုံးဖြတ်လိုက်တယ်ဟုတ်တယ်ဒီခန္ဓာငါမပိုင်ဘူး ဩဣဇ္ဇတခန္ဓာမှမပိုင်တော့ဘူးဆိုဘယ်ဟိတမှမရှာပါနဲ့တော့မရှိပါဘူးစဉ်းစားပေါ်နေတဲ့နေတဲ့ပူးနေရတာလေ
ဒီကနေ့ကိုကြီးကိုတွေးတွေးပြီးတော့ပူရပါတယ်ညီမကောင်းတိုင်းမကောင်းဖြစ်လာကြတော့ပူလိုက်ရတာဟုတ်ဟုတ်ပါမလားဟေးအသက်ကရှိရှိပါမလားဟဲ့ဘယ်လိုလဲဟဲ့နဲ့တော့တွေးတောင်းတွေးတွေးလွန်းပြီးတော့ပူရတယ်ဘာလို့ပူတာတော့အတိအကျရှင်းလိုက်တာမပန်းလို့ပူတာပေါ့ပိုင်နေဘာလို့ပူရမလဲမပိုင်နေနဲ့ဆိုင်နေပြန်တော့ဆိုင်ဘလောက်ကပူနေရတာကိုယ်ရှာပုစုဆောင်ထားတဲ့ဈေးဘဥစ္စာတွေတွေးတွေးပြီးတော့ပူရတယ်ဟောဟာစိတ်နှချရတရားစိတ်နှချရဒီလုံးကြုံအောင်ထားတင်တယ်လို့ထားပါရဲ့သားနဲ့ဟောတွေးတည်တွေးပူရတယ်ဗျာဘာလို့များကုပ္ပစီဥစ္စာတွေကိုအတွေးတွေးပြီးတော့ပူနေရတော့အပြည့်အရှင်းလိုက်တာမပိုင်လို့ပူတာပေါ့ပိုင်ရင်ပါပူဖို့လို့ဒီလေမပိုင်နေမဲ့ဆိုင်နေပြန်တော့ဆိုင်တော့ပူရတယ်တခါအစီမျိုးတွေတွေးတွေးပြီးတော့ပူရပြန်တယ်သားရှိတဲ့လူသားတွေပူရသားစိတ်မချရသမီးရှိတဲ့ပုဂ္ဂိုလ်တွေသမီးတွေးတွေးပြီးတော့ပူရသမီးတွေစိတ်မချရဟောလူတွေစိတ်မချဒီလူစိတ်မချနေပါလို့တွေးပြီးပူနေရတော့အခြေအရှင်းလိုက်တာမပိုင်လို့ပူတာပိုင်နေပါပူကြရရှိသည်လေမပိုင်ပြီမဲ့ဆိုင်ပြန်တော့ပူရတယ်အဲ့လိုဆိုရင်ခုနညာအရေးအချင်းရှိသူကစဉ်းစားမိပြီပေါ့အဲ့ပါဟဲ့ငါရှိတင်တာရှိအောင်လှုပ်ထားပါရဲ့တန်းနဲ့ပူလာကြည့်လောက်အောင်နေတယ်အစတတော့ငါရှိကြတယ်ကတခုမှမပိုင်ပဲကိုဒါကြောင့်ပူတာကိုဟောအဖြစ်ရှင်းသွားတယ်လေရှိတင်တာတွေရှိအောင်ငါလှုပ်ထားပါရဲ့တန်းနဲ့ရှိတင်တာလည်းငါမှရှိနေပါရဲ့တန်းနဲ့ပူလာကြည့်လားလို့ငါအောင်နေတယ်အစတတော်ငါမှရှိတဲ့တွေကတခုမှမပိုင်တဲ့ကြောင့်ငါပူနေတာပါလား။ကဲနာဖြစ်ရင်ပိုင်များပိုင်ရင်တော့အားပိုင်ရင်ပါပူကြလို့ဒီလေ။ကဲဒါဖြင့်ဒီမပိုင်တဲ့အငှားတွေကိုပိုင်တဲ့တရားနဲ့ငါအကုန်လဲပစ်လိုက်တော့မယ်။အရေးချင်းရှိတော့လူတယောက်ပြောတဲ့စကားပါ။အရေးချင်းရှိရလူပြောတဲ့စကားကပြက်ပြက်ပါးပါးပြောတယ်ဘလောက်တောင်ပူလာတယ်ဟဲ့ဒီမပိုင်တဲ့အငှားတွေကိုပိုင်တဲ့တရားနဲ့ငါအကုန်လဲပစ်လိုက်တော့မယ်ဟဲ့လဲမယ်ဆိုတော့လေတကားကန်းကန်းလိုက်တော့အလိုက်ပေးရမှာလို့လှုပ်လာတယ်ဗျာပိုင်တဲ့တရားတွေလိုချင်လို့ပိုင်တဲ့တရားနဲ့မပိုင်တဲ့အငှားတွေလဲမယ်လှုပ်ပြန်တော့အလိုက်ပေးရမှာတဲ့ဗျာဟာအလိုက်ပေးရမှာတော့စိတ်ကောင်းတဲ့ညာအလိုက်ပေးရမယ်တရားတရားဒီစိတ်ကောင်းကိုပေါ်ထုတ်တဲ့ပညာဝဉာဏ်လို့လည်းခေါ်တယ်ကိုအလိုက်ပေးမှလဲနိုင်မှာကိုပိုင်ပေါ်လာမှာပဲကိုအားကိုကိုလူတို့ကပေါ်လာမှာစိတ်ကောင်းနေညာအလိုက်ပေးရမှာဘာလို့လဲအရေးသေးမှတူမှမတူပဲနဲ့ဒါဆိုတာမပိုင်ဘူးတရားဆိုတာပိုင်တယ်ဘာသာဆိုတာကိုအမမခံဘူးတာဝန်မယူဘူးတရားဆိုတာကကိုအမခံမှာတာဝန်ယူမှာဒီတော့အမမခံတဲ့ခန္ဓာကြီးနဲ့အမခံတဲ့တရားလဲတော့ပဲခန္ဓာအမမကန်တဲ့ဘက်ကလက်ပြရမှာပေါ့အနဲ့အပိုင်ဆိုတာတိနောက်ကအချင်းကန့်တချက်ပါနေမယ်ဆိုရင်နေ့အချင်းစီးတော့ပြန်အပ်ရမယ်ဆိုရင်သုံးအမလည်းမခံတာဝန်လည်းမယူဘူးဆိုရင်လေးရှိတလို့ပူနေရမယ်ဆိုရင်အမသာမပိုင်အပိုင်ကြတော့တိနောက်ကအချင်းကန့်တချက်လည်းမပါဘူးဆိုရင်နေ့ဘေတုဓမ္မမျက်နှာငယ်ကလေးနဲ့ပြန်အပ်ဖို့လည်းမလိုတော့ဘူးဆိုရင်တောင်းအာမလည်းခံမယ်ဆိုရင်တာဝန်လည်းယူမယ်ဆိုရင်လေးရှိလို့လည်းစိတ်မပူရစိတ်အေးရစိတ်ချရမယ်ဆိုရင်ကိုယ်ပိုင်လို့သာမှတ်ပါညာနေစစ်စစ်နေရပါငါပိုက်ဆံရှိတယ်နော်ဒီသဘောလေးနဲ့စစ်စစ်လိုက်ဟာရှိတော့ရှိတယ်ပိုင်သေးဘူးဟဲ့ပိုင်နာနေငါလဲအောင်မှာငါသားသမီးရှိတော့ရှိတယ်နော်ဟဲ့မပိုင်ဘူးဟဲ့ဒီလိုမပိုင်နာပိုင်နာနဲ့လဲအောင်မဖြစ်နဲ့ဟဲ့ငါအိမ်ရှိတယ်နော်ရှိတော့ရှိတယ်မပိုင်သေးဘူးဟဲ့ဒီလိုမပိုင်နာပိုင်နာနဲ့လဲအောင်မှာဒီပြင်မပိုင်တဲ့အမှားကင်တားရင်ပိုင်တဲ့တရားနေကိုကညာအလိုက်ပေးစိတ်ကောင်းတဲ့ညာအလိုက်ပေးလဲရရမယ်အားကိုယူရရမယ်ဒါကြောင့်အချင်းစိကပြန်အရ၍အာမမခံတာဝံမယူရှိလျင်ပူမှတ်อยู่အငှားသာကိုရှိတဲ့ခွန်ညာနေစစ်စစ်ကြီးအချင်းစိကပြန်အရ၍နောက်ကအချင်းကကအချမ်းအခန့်အတကလေးနဲ့
ကိုယ်စိတ်ကကန့်သတ်လို့လည်းမရအချင်းစီပြန်တော့မျက်နှာငယ်ကလေးနဲ့တရားမပါရင်မျက်နှာငယ်ကလေးနဲ့ပြန်အပ်ရမယ်ဟိုအငားရပြန်အပ်တဲ့အချိန်မျက်နှာငယ်လည်းကြာတာတချို့များမြေကြီးပေါ်မှာလှုပ်လှိမ့်ပြီးငိုလိုက်ကြတာလေရုပ်ပြင်းစင်းပြကြည့်ပြအရင်တော့ကပြုံးခဲ့ပြင်းပြအခုမပြုံးနိုင်ဘူးတချို့များရင်ပတ်ကြည့်စီတီးတို့တီးတီးပြီးတော့ငိုလိုက်ကြတာလေရုပ်ပြင်းစင်းပြကြည့်ကြပြတချို့များငိုလိုက်ကြတာယူများတောင်သွားပြီလားလို့အောင်းမရအယံမျက်နှာငယ်တယ်ဗျအငားဆိုရင်နောက်ဆုံးမျက်နှာငယ်ရမှာပဲတဲ့ကိုယ်ပိုင်ကမျက်နှာငယ်ဖို့မလိုဘူးဗျကြောင်အချင်းစီကပြန်အရ၍အာမမခံတာဝန်မယူအာမလည်းမခံတာဝန်လည်းမယူကာလတေတာအကန့်အသတ်ကလေးနေတော့သူတို့တန်းတန်းတော့တော့ကုညီပါလိမ့်မယ်အမြဲတော့ကိုယ်အာမခံတာဝန်ယူမှာမဟုတ်ဘူးတဲ့ဒါတော့သမီးတို့ဖေဖေတို့မိမေတို့ကတာဝန်ယူကြအာမခံကြမှာလားကွအော်အကန့်အသတ်တန်းတန်းတော့အာမခံမယ်ပေါ့အမြဲခံတဲ့တော့သာသမီးကလည်းဘယ်လိုလုပ်တန်းနိုင်ပါလဲအဲ့တော့သာသမီဒီတိုင်းပါပဲဗျသူ့နေရာနဲ့သူ့အခါလေးနဲ့သူ့အခအတတ်ကလေးနေပါကန့်တတ်ချက်နဲ့ကြော်သွားရင်ဘသူမှဘာမှမတတ်နိုင်ပါဘူးဗျအချင်းစီကပြန်အဲရရဲ့အာမမခံတာဝမယူရှိလျင်ပူဟောကိုခန္ဓာရှိပြန်တော့ခန္ဓာတွေးလို့ပူရတယ်ပစ္စည်းရှိပြန်တော့ပစ္စည်းတွေတွေးလို့ပူရတယ်သားတွေသမီးတွေဇာတဲ့ဆွေတွေမျိုးတွေရှိပြန်လို့ဆွေတွေမျိုးတွေတွေးတွေးပြီးပူရတယ်ရှိတဲ့လောက်သာပူနေရမယ်ဆိုရင်အဲ့ဒါအငါသာမတ်ရှိလျင်ပူမဲ့อยู่အငါသာဘယ်အခါမှမအဲ့ရပဲအာမလည်းခံတာဝန်လည်းယူစိတ်မပူမဲ့อยู่ကိုယ်ပိုင်သာနောက်ကအကန့်အသတ်လည်းမပါဘယ်သူဓမ္မမျက်နှာငယ်ကလေးနဲ့တန်အပ်စရာလဲမလို့ကိုရတာကိုယူသာသွားပြီတော့ဒီတဘွားလုံးလဲအာမခံမယ်ဘဝကူးပြောင်းတဲ့အချိန်မပူနဲ့သူအကုန်အာမခံတာဝန်ယူမှာဘာမှကိုမပူနဲ့တော့ကုသိုလ်ကပြောပြပြီးတရားသဘောနဲ့အသင်သူတော်ကောင်းကြီးခင်ဗျာအသင်သူတော်ကောင်းကြီးရဲ့တာဝန်ကဒါနဝတ္တနာနဲ့တူအောင်လှုပ်လိုက်ရုံလေးပါခင်ဗျာဒါနဖြစ်သွားတာကျွန်တော်တို့တာဝန်ပါအတင်သူတော်ကောင်းရဲ့တာဝန်ကသီလကိုသီလနဲ့တူအောင်ပြည့်ကျင့်ကျိုးစားရုံလေးပါခင်ဗျာသီလအဖြစ်ရောက်သွားရင်ကျွန်တော်တို့တာဝန်ပါခင်ဗျာအတင်သူတော်ကောင်းရဲ့တာဝန်ကသမာဓိကိုသမာဓိနဲ့တူအောင်ပွားရုံလေးပါခင်ဗျာသမာဓိအဖြစ်ရောက်သွားတာကျွန်တော်တို့တာဝန်ဘာမှမပူနေတော့ခင်ဗျာအတင်သူတော်ကောင်းရဲ့တာဝန်ကဝိပဿနာကိုဝိပဿနာနဲ့တူအောင်ပွားရုံလေးပါခင်ဗျာဝိပဿနာအဖြစ်ရောက်သွားလို့မပူပါနေတော့အတင်သူတော်ကောင်းကြီးကျွန်တော်တို့တာဝန်ပါတို့အကုအာမခံမှာဘဝကူးတဲ့အချိန်ပြရတဲ့အချိန်မှလည်းသူတို့ပဲအာမခံမယ်။တန်တရားနောင်ရည်သူတို့အကုန်တာဝန်ယူမယ်။ဒုက္ခအလွန်လွတ်ငင်းဖို့သူတို့အာမခံမယ်။ချမ်းသာအစစ်အမှန်အထွတ်အထိပ်ပြည့်တဲ့နိဗ္ဗာန်ရသည်သည်သူတို့အကုန်အာမခံတာဝန်ယူမယ်။အာမလည်းခံတာဝန်လည်းယူစိတ်မပူ။ဟောဒါနတခုလုပ်ပြီးဘာပူစရာလိုသေးလဲ။ဘုံကြောင့်ရည်ဒီဘာမှသိပူဖို့မလို့ဟဲ့တို့လှုပ်ထားတဲ့ဒါနလွန်အောင်လဲတော့ခါကြအောင်ဟဲ့ဟဲ့အိမ်တကပိတ်ထောင်းဝေးဒါနတွေတို့ကြတခုခိုးသွားဘာမှပူစရာမလိုဘူးဗျာဒီနေ့ဆောင်တဲ့ဥပုပ်တိလဟုတ်ပါမလားဟဲ့မလုံမထုံများဖြစ်နေမလားဟေးဥပုပ်တိလလွန်အောင်လေးတကားလေးပိတ်ကြအောင်ဆိုဟေးတော်လေးခါကြအောင်မှာဘာမှကြောင်းကြဆဲစရာမလိုစိတ်ပူစရာဘာမှမရှိပေါ်များအထုတ်တယ်ဘာဝနာလဲထို့အတူပဲဗျာဘယ်ကမမအဲ့ရပဲအာမလည်းခံတာဝန်လည်းယူစိတ်မပူမဲ့อยู่ကိုပိုင်သာကိုပိုင်အစ်စ်ဒီအဲ့ဒါမှကိုအားကိုလူတကိုဆိုတာပေါ်မှာဟောအမှားကိုသင်တော်တရားနဲ့လဲတာဒါကိုပဲကုတုလုပ်တယ်ဒါမှမဟုတ်အာမကိုရတဲ့အရာတွေကိုအားကိုရတဲ့အရာနဲ့လဲတယ်အဲ့လိုခေါ်တာပါဒါလေးလည်းလိုက်ဆိုကြမယ်အချင်းစီကအချင်းစီကပြန်အရ၍ပြန်အရ၍အာမမခံတာဝန်မယူရှိလျင်ပူမဲ့อยู่အမှားသာဘယ်အခါမှမအဲ့ရပဲအာမလည်းခံတာဝန်လည်းอยู่စိတ်မပူ
마유 고바인다 고아고고 루더고 방조야 나임바 아체인시가 얀아야유 아마마칸 다원마유 시리엠부 마유 앙마다 에아카마 마아야베 아마레칸 다원레유 세임마부 마유 고바인다 고아코코 루다코 가운조야 나임바 아체인시가 얀아야유 아마마칸 다원마유 시렘포 마유 앙마다 에아카마 마아야베 아마레칸 다원레유 세임마부 마유 고바인다 고아코코 루더코 가운조야 나임바 다양 예진 시로 디가무리 야라 디자바레랴 ဘာမတိညာမတိတဲ့ပုဂ္ဂိုလ်သွားပြောနေတပါးမှမသိသေးဘူးလေဘာမှမသိဘာမှလည်းမလုပ်တတ်သေးဘူးလေမိမိတို့ဒီမှာရည်ချင်းရှိသူတွေဖြစ်လို့ဒါနဒါနနဲ့တူအောင်လုပ်လို့ကိုဒါနတွေရနေပါပြီဥပုသ်သီလကိုဥပုသ်သီလလိုပဲလုံးချောင်းအောင်တရားတရားစစ်စစ်နဲ့ဆောင်ထမ်းလိုက်လို့ဥပုသ်သီလစစ်စစ်ရလာပြီငါဘာကြောက်ဖို့လိုသေးတယ်လဲဟဲ့လို့ပြောရလာအောင်တတ္တိရှိသွားစေတဲ့တတ္တိရှိသွားစေတဲ့အင်အားတွေရလာ
lo ya ne bi wibadana wibadana ne duwa mbwa miya nalong zun sen jen ya lo wibadana son adi le yudat da lao yudat de jau ya ne jababi dadi ya dege aku ya me son a amye kaindaya ma ga tadi kuna dadda ne pinya zira aye chen naku ga tarhadi ame ne tude pinya di ape ne tude Amene apene nijaya tatami miyaha amyere pyoshun chambi jadalo tata binyam vivane tu nijaya tandiya kriyidwari amyere aashire ameziya apesiya danari piro mahe pyorabo tara zure ame binyam zure apaya dhodwe dilari piro mahe dhodwe aguziya tamari hupadanari piro mahe su pyojarabo Di ame di ape re ne ame re ame ni jen ja re soye ame be ni bo e sao be ja ba e ndo apama da tadi re tadi e sao be la ye ame ne ape ne ame be ni ja ya ame di ame di ape ne adu ni ja ya ye ye jen si de lu di o pi ne da pi de ja kao mo ko ba nde ya re ne ame re ame pi o ne ya ame ba me yau kan tan de ya ki to bian do le be တရားဆောင်အပါတဲ့ပုဂ္ဂိုလ်တယောက်အာကိုရတရားတွေထုံးလျောင်းလေ့ကျင့်ကြသူတယောက်ကဟိုထုတ်ကိုရပင်နဲ့ယုတ်တာဟိုလို့စိတ်မအိုးအောင်ထိန်းတာတရားနာတော်ကြီးကိုရလို့ယုတ်တာနာပင်မဲ့စိတ်မနာအောင်ထိန်းတာတရားသေးထုတ်ကိုရလို့ခန္ဓာသာသေးပင်မဲ့တရားမသိအောင်လဲပဲတတိညာနဲ့ထိန်းတာတရားတရားတော်အသိမခံနိုင်ဘူးလေဒီပါမရောမချင်းဟာတဘဝတည်းတဘဝ ສອນອາລໍຕັດແນມາພິມາບໍອັນລໍຊົນອາກູຍາສອນອາດີອະມຍາຈີຍາລໍສິນຍະຄະຕິນລໍຍင်းຍານິບານອະທິອຸດເດຍາມາບໍດຍາຫໍຍິນຫໍຍິນເນຄັນດາກະແລດູວ່າຕະບໍປ략ປ략ຈິນໍຈິນໍຕີຈີພ້ອງຈິນຍາພ້ອງຈິນຍາດຍາຫໍຍິນເນອັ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 ນລົງນີ້ແລຄັນດາມາປາຍນະຕະບໍຫາດາປ략ດາຊໍປິລໍອາດີບົງຍີຈີດຍາຫໍດາ สาดินฮ้อดาบ่รู้เล็ดด้วยบ่ฮ้อดายกเมนตันจาดาขอดาเฮ้ซอละอหันตันจายะละติจังมาบ่าขันธายะอนัตตะตะบ่เด้ถ้าอย่างกตปุญญะตันติวะปิโตกามุชิติอภิโกกตปุญญะตันโกอาโกโกหลุตะโกหูก้องอยู่ยาจองเตยากองโกปานิฏฐะพะยะอัสสาชีวนโตปัญญาชีตุรโกงโตติ
ပါဒံတံဒီနေတံနှလုံးအလားဆုံးဖြင့်ရှင်ပြုံးကြည်တာကောင်းစွာမတွေ့ချီးမွမ်းတော်မူကြလေကောင်းသတည်း